Okay, hello, မင်္ဂလာပါကျွန်တော်အခုပြောပြမယ်အကြောင်းအရာလေးကတော့ InDesign မှာ ပတ်လမ်းကြောင်းတွေပေါ်မှာစာတွေတင်ရိုက်တဲ့အကြောင်းအရာနဲ့ကျွန်တော် Glyph လို့ခေါ်တဲ့ character map သဘောတရားမျိုးအသုံးပြုပုံကိုကျွန်တော်ပြောပြပေးပါမယ် Okay အခုကျွန်တော်ဒီသင်ခန်းစာကိုကျွန်တော်စတဲ့ကွန်ပျူတာကြော်ညာစရိုက်နဲ့ကွန်ပျူတာစက်ကြီးပန်းထိုးလုပ်ငန်းနေပြီးတော့ဒါရှင်းလင်းပြသပေးပါတယ်အဲ့တော့35လမ်းရှင်းလေးရှင်းကားကြာမန္တလေးမှာရှိပါတယ်စရိုက်လုပ်ငန်းနဲ့စပန်းထိုးလုပ်ငန်းကိုဆောင်ရွက်ပါတယ်ဒါတော့ကျွန်တော်ရဲ့ page လေးပါဟုတ်ပြီအဲ့တော့ကျွန်တော်သင်ခန်းစာလေးကိုစတင်ရှင်းလင်းပါမယ်အဲ့တော့အရင်ဆုံးကျွန်တော်ကပတ်လမ်းကြောင်းပေါ်မှာနံပါတ်1စာရီရိုက်ခြင်းပတ်လမ်းကြောင်းပေါ်မှာစာရိုက်တယ်ဆိုတာကကိုလိုချင်တဲ့လမ်းကြောင်းတွေပေးတယ်ဒါ drawing tool တွေသုံးပြီးတော့ပေးတယ်ပြီးရင် type on တွေပတ်တူကိုအသုံးချရပါတယ်အဲဒီနောက်ကိုတင်ရိုက်မဲ့စာသားပေါ်မှာကလစ်နေပါစလုံးရဲ့အရောင်ကိုကြိုက်တဲ့အရောင်ကိုပေးထားပါပေးထားပြီးတော့ကျွန်တော်ဒီပေါ်မှာဒါစာရိုက်ပါတယ်ဒီပေါ်မှာစာရိုက်ပါတယ်ဒါမိမိသုံးဆွဲလို့တဲ့စာသားကိုရေးပြီးတော့စာရိုက်နေပါတယ်အဲ့တော့ဒီလိုစာရိုက်တဲ့အခါမှာဒါ pointer လေးတွေဒီမှာတွေ့ရမှာဖြစ်ပါတယ်ဆက်လက်ပြီးတော့ patch ပေါ်မှာ text တွေကိုနေရာချိန်ကြည့်ခြင်းကိုရီးယားစာတွေရလိုက်ပြီဆိုလို့ရှိရင်ဒီစာတွေကိုမိမိလိုတဲ့နေရာတွေကိုရွှေ့ပြောင်းဖို့ဒီ pointer တွေကိုသုံးချပြီးတော့ရွှေ့လို့ရပါမယ်ကိုလိုချင်တဲ့နေရာတွေပေါ်မှာသူတို့ကိုဆွဲခေါ်သွားနိုင်တယ်ဒါဒီပေါ်မှာနေရာရွှေ့တဲ့သဘောတရားအဲ့နေရာချိန်ကြီးတဲ့အခါမှာသူတို့ align နော် horizontal pointer နှစ်ခုကြာမှာသူတို့ alignment လေးကျွန်တော်လုပ်နိုင်သေးတယ်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော် horizontal type 2ကိုကျွန်တော်ပြန်ရွေးတယ်ပြန်ရွေးပြီးတော့သူ့ကို select မှတ်ပြီးတော့ horizontal မှာကျွန်တော် align now left align left align center align right ဒီလိုတွေထားလို့ရတယ်အဲ့လိုထားလို့ရတယ်ဆိုတော့ horizontal pointer နှစ်ခုကြာရှေ့ပိတ်နောက်ပိတ် pointer နှစ်ခုချားမှာပဲသူက align တွေကိုလုပ်မှာညှိမှာဖြစ်တယ်အဲ့သဘောတရားကဲနောက်တစ်ခုက passport မှာ text ကို edit ပြုလုပ်ခြင်း passport မှာဒီဘောက text စာသားတွေကိုကျွန်တော်တီးဖြတ်မယ်စာမလို့နော်လိုချင်တဲ့ format တွေပြုလုပ်မယ်ဆိုရင်လိုလဲကူကူပဲ type 2နဲ့ကျွန်တော် select မှတ်ပြီးတော့ font size ကြီးတာတွေသေးတာတွေဒါတွေကိုကျွန်တော်တို့ချိန်လို့ရပါတယ်နောက်တစ်ခုက passport မှာ text ကို flip လမ်းခြင်း flip လမ်းတယ်ဆိုတာကျွန်တော်နေရာတွေရွှေ့ပြောင်းနေပြုလုပ်တယ်နေရာရွှေ့ပြောင်းနေကျွန်တော်လုပ်တယ်သူတို့ဟိုမှာအောက်ဖက်တွေကိုကျွန်တော်ရွှေ့သွားတယ်ဆိုပါတော့အဲ့လိုရွှေ့ပြောင်းတဲ့အခါမှာတချို့နေရာတွေမှာအောက်ကစာတွေကစောက်ထိုးမဖြစ်ခြင်းအဲ့လိုမျိုးဖြစ်တဲ့အခါမှာဒီကောင်တွေကိုအထက်အောက်ကျွန်တော် flip လမ်းမယ်ဆိုရင်ဟောဒီကာဆာကိုအသုံးပြုပြီးတော့เนาะအလဲစင်တာမှာကျွန်တော်ကာဆာ pointer တခုရှိသေးတယ်
မြင်ကွင်းကိုနည်းနည်းဆွဲကပ်ပြီးကြည့်လိုက်လို့ရှိရင်အဲ့ pointer လေးမြင်တွေ့ရတယ် pointer နဲ့ထိတွေ့မှုရှိတယ်ဆိုရင်အများကြီးပေါ်လာမယ်ဒါလေးနဲ့ဆက်ဝိုင်းရဲ့အပြင်ဘက်သို့တော်လည်းကောင်းအတွင်းဘက်သို့တော်လည်းကောင်းအဲ့လို flip လန်လို့ရတယ် okay ဒါဒီလဲကိုကမမြင်ရဘူးဆိုရင် type on လေးပတ်အဲ့သူ့ရဲ့ option ကိုဖွင့်လိုက်လို့ရတယ်အဲ့ option နဲ့ကနေပြီးတော့ဟောဒီမှာ flip ဆိုတာတည်ရှိပါမယ်ဒါလေးကိုဆိုလို့ချင် okay ဟုတ်ပြီဆက်သွားပါမယ်နောက်တစ်ခုက patch ပေါ်မှာ text များကို effect ထည့်ခြင်း effect ဆိုတာဒီစလုံးရဲ့ကြားတဲ့ပုံစံကိုကျွန်တော်ပြောတာစလုံးပုံစံဒီပေါ်မှာတင်းနေတဲ့ပုံစံဘယ်လိုတင်မလဲဒီကိစ္စကိုကျွန်တော်ပြောတာအဲဒီပေါ်မှာတင်းနေတဲ့ပုံစံလေးတွေကိုကျွန်တော် effect တွေသုံးလို့ရတယ် die only back option ဒီမှာ effect တွေရှိမယ် rainbow တို့ school တို့ဒီမှာပုံပြောင်းသွားတာတွေ့ရတယ် 3D ribbon star ဒီမှာပုံစံလေးတွေပြောလို့ရှိပါတယ်ကိုနှစ်သက်ရသုံးလို့ရပါတယ်ကြိုက်ရင် okay ပေးပါတယ်ဟုတ်ပြီဒါဟာကျွန်တော် patch ပေါ်မှာ text တွေကို effect ထည့်ခြင်းနောက်တစ်ခုက Glyph ဆိုတာပါလေ Glyph ဆိုတာက character တွေကိုယူထည့်တာပါပဲကျွန်တော်စာတွေရိုက်နေရင်းနဲ့ကိုသုံးဆွဲလို့တဲ့တချို့ character တွေသင်္ကေတတွေကျွန်တော်ထည့်သွင်းခြင်းတယ်အဲ့လိုထည့်သွင်းလို့တဲ့အခါမှာအဲ့လို character တွေလို့ကိုလိုချင်တာတွေကျွန်တော်ထည့်သွင်းလို့တဲ့အခါမှာထည့်သွင်းလို့တဲ့အခါမှာမိမိထည့်သွင်းလို့တဲ့နေရာမှာအရင်တော့ကျွန်တော် character map နော် stat ထဲက character map ကိုဖွင့်ပြီးတော့အဲ့ရနေ copy ကူးထည့်ဒီကိစ္စကိုကြော်လွှားဖို့ InDesign ထဲမှာ type ထဲက Glyph ဆိုပြီးပေးထားတယ်အဲ့ Glyph ထဲကနေပြီးတော့ကိုသုံးဆွဲလို့တဲ့ symbol font ကိုဒီမှာကျွန်တော်ရှာတယ်သင်္ကေတတွေထည့်သွင်းမယ်ဆိုရင်ဒီမှာ click cursor ချထားသူရဲ့ insertion pointer လေးချထားdouble click နှိပ်လိုက်ရင်အဲ့မှာဝင်သွားမှာဖြစ်တယ်ဒီသဘောကိုသုံးဆွဲခဲ့တဲ့ Glyph တွေဒီမှာ character တွေကိုပေါ်ပြနေမှာဖြစ်တယ် okay အဲ့တော့နောက်တစ်ခုကတော့ Glyph များကို group ဖွဲ့ထားခြင်းအဲ့တော့ကိုသုံးဆွဲတဲ့ Glyph တွေကိုကိုကဘယ်လိုနေရာမှာဘယ်လို character လေးသုံးမယ်ဒီလိုလေးနဲ့စီစဉ်ထားခြင်းနဲ့ဆိုရင်ရပါတယ်တဲ့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်အုပ်စုဖွဲ့ဖို့အတွက်အရင်ဆုံးတော့ new Glyph set ဆိုတာရွေးမယ်ကျွန်တော်က sandit ဆိုပြီးတော့အုပ်စုဖွဲ့လိုက် okay အဲ့ sandit ထဲမှာဘယ်လိုပုံလေးတွေထည့်ထားမလဲဟောဒီ character ကိုရွေးပြီးတော့ right add to Glyph set sandit ဒီကိုထည့်ထားလိုက်ဟောဒီပုံလေးသုံးမယ် right click add to Glyph set sandit ဟောတခြားပုံကျွန်တော်ပြောင်းလဲပြီးတော့တခြား font တွေရောက်ယူအောင်မယ်ဒါကိုကြိုက်တယ်လို့ကျွန်တော်ယူပြကိုသုံးမဲ့ပုံမှာမူတည်ပြီးတော့ right click add to Glyph set sandit ဟုတ်ပြီအဲ့တော့ကျွန်တော်ကဒီထဲမှာမြင်ကွင်းထဲမှာ sandit Glyph ကိုသုံးမယ်ဆိုရင်ဟောဒီထဲကနေ show ထဲကနေပြီးတော့အဲ့စီရင်တွေဖွင့်လိုက်ရုံဒီမှာကိုလှုပ်ထားတဲ့အုပ်စုတွေကိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါဒီ Glyph ကို group တွေဖွဲ့ပြီးတော့အသုံးချခြင်းပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်